မင်္ဂလာပါရှင်လောလတ်တဲ့အရှတန်း RF ရဲ့မနေ့ကင်တိုင်းရင်းတွေကိုစပီးထုတ်လွှင့်ပေးပါတော့မရှင်။ကြောက်တော်မျိုးနယ် ಡೆ ပယူကြေးရွာမှာမနေ့ကတက်မော်ရောနယ်ရခိုင်တက်တော်အေရိုးတိုက်ပွဲဖြစ်ပွားပြီးရွာတွေကိုဘုံသီကြာရောက်ပေါက်ကွဲတဲ့အတွက်လူမရားနှစ်ယောက်ထိခိုက်ဒဏ်ရာရခဲ့ပါဗါရယ်။တက်မော်ရောစစ်ချောင်းကနယ်မြေရှင်းလင်းတဲ့အနေနဲ့ရွာတွေကအင်တွေကိုဝင်ပီးရှာတဲ့အချိန်လက်ကင်ဖုံငွေကျင်းနဲ့ကျက်တွေကိုပါယူသွားတယ်လို့ရွာသားတွေကပြောပါဗါရယ်။ မနေ့ကလည်းဘူးသီးတောင်နဲ့ရေသေးတောင်မျိုးနယ်အဆက်မေယွ့မြစ်ထဲမှာတက်မရော်နေအေအေးအဖွဲတို့တိုက်ပွဲဖြစ်ခဲ့တယ်လို့ဒေသခံတွေကပြောပါရစေ။အေအေးပြောခွင့်ရသူခိုင်တုခါကမနေ့ကဘူးသီးတောင်မြောက်ဦးနယ်မင်းပြားမျိုးနယ်တွေမှာတိုက်ပွဲတုံးနေရဖြစ်ပွားခဲ့ကြောင်းအေအေးအဖွဲရှိတဲ့နေရာကိုထိုးဖောက်ဝင်ရောက်လာတဲ့အတွက်ပြန်ပြီးတိုက်ခိုက်ခဲ့ကြောင်းပြောပါရစေ။အနောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းဦးစီးပုံမှုကြီးဝင်းစော်ဦးကိုဆက်သွေးမိမြတ်ရမှာတော့မိုးကြီးနေတာကြောင့်တက်မရော်ကစစ်ကြောသွလာတာတွေမရှိပဲ မနေ့ကမြောက်ဦးမြို့နယ်ရွာဟောင်းတော်ကြီးရွာအနီးမှာပဲတိုက်ပွဲဖြစ်ခဲ့တယ်လို့ပြောခဲ့ပါတယ်ရှင်။မန္တလေးတိုင်းပြည်ကြီးတကောမြို့နယ်မြောက်ရီမင်းကြီးကျောင်းတိုက်စရာတော့အရှင်အရိယာဝိတပြီးဝိတကိုတက်မတော်ကတရားစွဲထားတာနဲ့ပသက်ပြီးအရက်ဖတ်လူမှုအဖွဲ့အစည်းပေါင်း285ပွဲကအကန့်ကွက်လိုက်ပါရတယ်။မဘာသာလို့ခေါ်တဲ့ဘုရားတမပရာဟိတာဖောင်ဒေးရှင်းအဖွဲ့ကိုတက်မတော်ကသိန်း300လှူဒန်းခဲ့တဲ့ကိစ္စကိုရန်ကုန်ခေတ်သတင်းဌာနနဲ့ဂျွန်ဝ23ရက်နေ့မီမြန်ကမှာဆရာတော်ကဝေဖန်ခဲ့တာပါ။ ဒီလိုဝေဖန်ခဲ့တဲ့အပေါ်အလဲပိုင်းတိုင်းစစ်ဌာနချုပ်အတူပုံမူကြီးတော်ရာချွေးကအသေးပြမှုပုံမှ900နိုင်ငံတော်ဂျီညိုပြည်စည်မှုပုံမှ905နဲ့ဆရာတော်ကိုတရားဆွဲခဲ့ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီး88မျိုးဆက်ငင်းကျေးရည်နဲ့ပွင့်လင်းလူဖွဲ့စည်းအပအဝင်အရက်ဖတ်အဖွဲ့တွေကတပ်မတော်ရဲ့တရားဆွဲဆိုမှုကိုကန့်ကွက်ကြောင်းတဲ့အမှုကိုပြန်ရုပ်သိမ်းပေးဖို့မဏိကဂျင်ညာချက်ထုတ်ပြန်တောင်းဆိုခဲ့ကြတာပါရဲကောင်ခစ်တဲ့တင်းထဏာကလည်းသူတို့ကိုတရားလူပြသက်တည်အဖြစ်ထဲသွင်းတာကိုကန့်ကွက်ကြောင်းတဲ့ ပွားဆောင်ရွက်ဖို့မရှိချောင်မနေ့ကပဲည inja ချက်ထုတ်ပြန်ခဲ့ပါလားရှင်မြန်မာနိုင်ငံမှာပုံခလိကလုပ်ငန်းရှင်တွေအခွန်ရှောင်တာဟာတိုင်းပြည်စီးပွားဖွံ့ဖြိုးမှုကိုထိခိုက်စေတယ်လို့စီမံဘဏ္ဍာဝင်ကြီးဌာနဒုဝင်ကြီးဦးမောင်မောင်ဝင်းကပြောလိုက်ပါတယ်လုပ်ငန်းရှင်တွေအနေနဲ့ယင်းနှမြုံနေရမှာအခွန်ဆောင်တာမရှိတဲ့အတွက်ဒီငွေတွေကိုတုံးဖို့ NaN နေရတာကတိုင်းပြည်စီးပွားတိုးတက်ရေးမှာနှနှနာနေရတာဖြစ်တဲ့အကြောင်းပြည်တော်စုလွတ်တော်မှာမနေ့ကပြောဆိုခဲ့တာပါ 2019ခုနှစ်အခွန်အကောက်ဥပဒေကျမ်းအပေါ်လွတ်တော်ကိုယ်စားလှယ်တွေရဲ့ဆွေးနွေးချက်ကိုရှင်းလင်းကျေမာဒုဝင်ကြီးကပြောပြခဲ့တာဖြစ်ပါတယ်။လုပ်ငန်းရှင်တွေအခွန်ရှောင်မှုကိုတိကျဥပဒေပြဋ္ဌာန်းပြီးကင်တွယ်မယ်ဆိုရင်ငွေကြီးခော်ဝါချမှုနဲ့နိုင်ငံတကာအဖွဲ့အစည်းတွေကဝေဖန်ထောက်ပြနိုင်တယ်လို့လည်းဝင်ကြီးကပြောခဲ့ပါဗါဒ။ ASEAN နိုင်ငံတွေထဲမှာအထူးပုံစံကောက်ခံတာဟာမြန်မာနိုင်ငံကအအနေဆုံးဖြစ်တယ်လို့လည်းစက်မှုဝင်ကြီးဌာနဒုဝင်ကြီးဦးမင်းရဲပိုင်ဟင်းကပြောခဲ့ပါရှင်။ ချင်းပြမြောက်ပိုင်းမှာ International Finance Corporation IFC ကစောင့်မဲ့ရေကာတာစီမံကိန်းတွေကိုကန့်ကွက်ကြောင်းတောင်ကြီးမြို့မှာဒေတာကန်200လောက်မနေကဆန်းနှပြခဲ့ကြပါတယ်။ကြောင်းမဲ့သီဘောနဲ့နောင်ချူမြို့နယ်တွေမှာ IFC ကရေကာတာဆောက်ဖို့စီစဉ်ထားတာပါ။ချင်းပြမြောက်ပိုင်းမှာတိုက်ပွဲတွေဖြစ်နေချိန်မှာဒီတိုက်ပွဲတွေကိုရှော့ချဖို့နိုင်ငံတကာအဖွဲ့တွေအနေနဲ့ဖိအားပေးရမယ့်အစားအစိုးရနဲ့ပေါင်းပြီးစီမံကိန်းတွေလုပ်မယ်ဆိုရင် ဆိုင်ပြူးငြီတွေဆုံးရှုံးနိုင်တဲ့အတွက်ကန့်ကွက်ရတာဖြစ်တယ်လို့ဒေသခံတွေကပြောပါရယ်။ IFC အဖွဲ့တောင်ကြီးမှာအစည်းအဝေးလုပ်တဲ့နေ့နဲ့ချိတ်လိုက်ပြီးအခုလိုဆန္ဒပြကြတာဖြစ်တယ်လို့ကန့်ကွက်စာကိုလည်းပို့ခဲ့ပါရယ်။ဒီဆန္ဒပြပွဲမှာသီဘော၊ကြောင်မဲ၊ခြေသီး၊လဲချနဲ့တောင်ကြီးမြို့ကဒေသခံတွေပါဝင်ကြပါပါရှင်။တရုတ်နိုင်ငံပါဝင်မြမအင်းကြီးချင်းနိုင်ငံတွေအာဆီယံနဲ့ကုလသမဂ္ဂကိုယ်စားလှယ်တွေဟာမြမအစိုးရရဲ့ဖိတ်ကြားချက်နဲ့ရခိုင်ပြည်နယ်ကိုနှစ်ရက်ကြာသွားရောက်ခဲ့ပါရယ်။ စက်တင်ဘာလ၁၀ရက်နေ့စက်တင်ဘာနေ့တွေမှာတွားရောက်တဲ့ခရီးစဉ်အတွင်းမှာဘင်္ဂလားဒေ့ရှ်နိုင်ငံကနေကိုယ်ဆန္ဒနဲ့ကိုယ်နေရပြန်လာတဲ့ဟိန္ဒူအမျိုးသမီးတွေမွတ်စလင်တွေနဲ့ဆစ်တွေမြို့မှာတွေစုံခဲ့တာပါဒီတွဲဆောင်မှုတွေမှာမြမအစိုးရဘက်ကရိတ်ခါနေအိမ်လုံခြုံရေးနဲ့အသက်မွေးဝမ်းကျောင်းလုပ်ငန်းတွေကိုအကူအညီပေးစီလိုတယ်လို့ဒုခတွေတွေကတောင်းဆိုခဲ့ကြပါတယ်ဒါနဲ့ပတ်သက်ပြီးနိုင်ငံတော်တိုင်းမင်ခန်ရုံးဝန်ကြီးဌာနဒုဝန်ကြီးဦးခင်မောင်တင်ကတော့အစိုးရအနေနဲ့နိုင်ငံသားစီစီကပ်ပြာ NVC အပါအဝင် အခုဒုက္ခသည်တွေရဲ့တောင်းဆိုချက်တွေကိုလှုပ်ပေးဖို့ဆက်ပြီးစီစဉ်သွားမယ်လို့ပြောဆ <laughs> ိုခဲ့ပါဗျ။တရုတ်သမကြီးချန်ဟိုင်းကလည်းရခိုင်ပြည်နယ်အရေးပြည်ပြည်လည်လည်ဖြည့်ရှင်းနိုင်မယ်လို့မျှော်လင့်ကြောင်းပြောဆိုခဲ့ပါရှင်။ထိုင်းနိုင်ငံကချနဘူရီခရိုင်က Vita Food Factory Limited စက်ရုံကိုထိုင်းနဲ့မြန်မာအလုပ်သမား300,000လောက်ကလူကုန်ကူးမှုနဲ့အမှုဖွင့်တန်းကြားလိုက်ပါဗျ။ဒီကုမ္ပဏီကထိုင်းဘတ်ငွေ300,000လောက်ရှိတဲ့လောက်ခလစား300,000လောက်မပေးတဲ့အတွက်အမှုဖွင့်ခဲ့ကြတာပါဗျ။ လွေမှုကြီးကျဲ့ရေခရိုင်လူသမာဌာနာနဲ့တခြားအဖွဲ့အစည်းတွေကအကူအညီပေးနေချိန်မှာတအူးချင်းတိုင်ကြားချက်တွေကိုမှတ်တမ်းတင်ဖို့အရာရှိစေယောက်ကိုတောင်းဝင်ပေးထားတယ်လို့တောင်းဝင်ရှိရေမှုကြီးကပြောပါတယ်။လောက်ခရိုင်မပေးပဲနေလို့အလုံသမာတွေကိုကိုစားပြုတဲ့ပြည်မှုကျူးလွန်ခရိုင်သူများကူးကြီးအသင်းကဆက်ယုံကိုဆွဆွဲထားတာပါ။ အလုံသမားကာကွယ်ရေးအုပ်ရေအလုံသမားတွေကနေအရင်ကတိုင်ကြားခဲ့မှုပြင်မဲ့မအောင်မြင်တဲ့အဲ့အတွက်လူကုန်ကူးမှုနှိမ်နင်းရေးတဲ့ကာကွယ်ရေးအုပ်ရေအတိုင်ကြားတာလို့အသင်းရရှိနေတာပြောပါတယ်ရှင်ဒီနေ့မနယ်ခင်သတင်းတွေကရဒီလောက်ပါပဲရှင် RF A ကိုကြည့်ရှုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ကျမကျေးဇူးတင်